အားလုံးမင်္ဂလာပါကျွန်တော်နာမည်တီးဟာပါ TSPR နေကြိုဆိုပါတယ်ကျွန်တော်ဒီနေ့ sharing မှာကကြတော့ကိုယ့်ရဲ့ဒီ window မှာပေါ့နော်အဲ့ဒါကျွန်တော်ဒီ volume နေရှိတယ်ဒီ volume နေကိုကျွန်တော် extend ပေါ့နော်ဘယ်လိုမျိုးထပ်ပြီးတော့တိုးလို့ရလဲဒီဘက်ကိုကျွန်တော်ထပ်ပြီးပြောပြပေးပါမှာဖြစ်ပါတယ်ဆိုတော့ကျွန်တော်စလိုက်အောင်ဆိုတော့ပထမဆုံးကျွန်တော်အနေနဲ့ဒီမှာpartition ပေါ့เนาะဆိုတော့နှစ်ပိုင်းရှိတယ်ကျွန်တော် C နဲ့ E ဆိုပြီးရှိတယ်အဲဆိုကြပါဆိုကျွန်တော်က C ဒီ track မှာကျွန်တော်နေဒီ storage ကပြည့်နေတယ်ဆိုတော့ကျွန်တော် E ဒီ volume ကိုထပ်ပြီးတော့ဒီဘက်မှာပေါင်းထည့်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်အနေနဲ့ဘယ်လိုမျိုးလုပ်လို့ရလဲပေါ့เนาะဆိုတော့ဒီဘက်ကိုကျွန်တော်စပြီးတောင်းမှာဖြစ်ပါတယ်ဆိုတော့ကျွန်တော်စလိုက်အောင်ဆိုတော့ပထမဆုံးကျွန်တော် disk management တွေကိုကျွန်တော်တောင်းမှာပေါ့เนาะဆိုတော့ဒီမှာကျွန်တော်နေတဲ့ disk management နဲ့ရှိတယ်။ Okay ဆိုတော့ကျွန်တော်ဒီမှာC column မှာတိုးမယ်ဆိုလို့ရှိရင်ကျွန်တော် right လဲဒီမှာ extend volume ဆိုပြီးတော့ထပ်တိုးလို့မရဘူး။ဘာလို့လဲဆိုတော့တိုးအတွက်တိုးမယ် volume မရှိသေးဘူး။ဆိုတော့ကျွန်တော်နေတဲ့ဘာလုပ်เสียရှိလဲဆိုတော့ဒီ E column ကိုဟောဒီကျွန်တော်နေနဲ့အလွတ်တစ်ခုပုံစံမျိုးထားပြီးမှတိုးလို့ရမှာပေါ့နော်ဆိုတော့ဆိုပါစို့ကျွန်တော်နေနဲ့ဒီမှာ delete volume လုပ်လိုက်မှာပေါ့နော်ဆိုတော့ yes ဒါဆိုလို့ရှိရင်ကျွန်တော်ဒီand ဒီ allocated ပေါ့နော်ဟိုကျွန်တော် volume တစ်ခုအနေနဲ့ရှိနေတယ်တိုးဆို loss မှာတိုးတုံးလို့မရသေးဘူးပေါ့နော်ဆိုတော့ကျွန်တော်ဒီမှာသွားကြည့်မယ်ဆိုလို့ရှိရင်လည်းတိုးတွေ့ရမှာမဟုတ်ဘူးဒီ volume ကိုကျွန်တော်ဒီ seed ထဲကိုပေါင်းထည့်မယ်ဆိုလို့ရှိရင်ကျွန်တော်နေနဲ့C ပေါ်မှာ regulator extent volume ကျော် next ဒီမှာသူ့ရဲ့ဒီ storage ပေါ့နော်ငါ5000ဒီငယ် 1 meg ပေါ့နော်ဆိုတော့ရှိရဲကျော် next တော့လိုက်မယ်ပေါ့နော် okay phoenix လောက်လိုက်ပဲဆိုလို့ရှိရင်ဒီမှာ partition တစ်ပိုင်းနေကျော်ရောက်သွားမှာဖြစ်တယ်ဆိုတော့ကျွန်တော်တစ်ချက်သွားကြည့်မယ်ပေါ့နော် okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီ C column နဲ့မှာပဲခုနက5 gig ကိုလာပြီးတော့ပေါင်းထည့်ထားတာဖြစ်ပါတယ်ဆိုတော့ဒီ lab လေးကတော့လောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်နောက် video မှာဆက်တွေ့ပါမယ်